လိုက်စီရီယာတော့နှင်းဖြစ်ပါတယ်မင်းတို့နဲ့တောက်လျှောက်နှင်းဖြစ်နေရဆိုလို့ရှိရင်တော့ the less ရှိမယ် the queens ဆိုစိုင်ရှိမယ်အဲပြီးတော့မြန်ပန်းသစင်ပေါ့လောလောဆယ်အဲ့စိုင်တွေနဲ့ကတော့အများရင်လို့လို့နှင်းဖြစ်တယ်ကျန်တဲ့တခြားစိုင်တွေနဲ့လည်းနှင်းဖြစ်ပါတယ်အဲ့လိုမျိုးဟိုဒါကတော့တစ်ခေါက်နဲ့တစ်ခေါက်တော့တချို့စိုင်တွေကတော့မတူဘူးပေါ့လေဟုတ်အဲ့လိုမျိုးတော့မဟုတ်ပါဘူးမင်းတို့ဒီငှားရင်ပေါ့နော်အဲ့လိုရောင်းပန်းဟောင်းငှားရယ်ဆိုလို့ရှိရင်မင်းတို့ကြည့်ရဲမြေကွက်ဆိုလို့ရှိရင်လည်းစာချုပ်စာတမ်းခိုင်းပါလားစိတ်ချရလားဆိုတဲ့ဟာလေးတစ်ချက်မျိုးတို့ကြည့်ရဲပြီးလို့ရှိရင်အဲ့ဒီနေရာကိုလည်းကိုယ်တိုင်သွားကြည့်ရဲအဲလာပြီးတော့မှဒီမြေကွက်တွေပါကြအတောင်ဝင်လဲကြည့်ရဲခါကြတော့လေအဲ့လိုမျိုးတွေဆိုလို့ရှိရင်တော့အဲမျိုးတို့ရေမြေကွက်ရင်အဲ့မယ်ငှားမယ်ဟိုလွှင့်ပေးပါဆိုလို့ရှိရင်တော့အဲ့လိုမျိုးတော့လွှင့်ပေးဖြစ်တာမျိုးတော့မဟုတ်ဘူးပေါ့စီးပွားရေးချက်ထွန်းထွက်စီးပွားရေးချက်ထွန်းတာမျိုးလည်းမဟုတ်ပါဘူးဒီလိုပဲ live စီးရောင်းမှုတော့လာငှားဖြစ်တဲ့အတွက်ကြောင့်မျိုးတို့ရောင်းပေးနိုင်တဲ့ဟာစိတ်ချရတဲ့ဟာမျိုးဆိုလို့ရှိရင်တော့မျိုးတို့ရောင်းပေးပါတယ်အဲကျွမ်းကျင်နေပြီဆိုတော့လုံးဝကြာလာတဲ့ခါကျအလုတ်ကနေပဲတင်ယူသွားတဲ့ခါကျတော့လေဆဆလုတ်ဆဆချင်းစရောင်းတဲ့အချိန်ထက်စလို့ရှိရင်တော့အခုတော့တော်တော်လေးစဉ်ပြေလာပြီလို့ပြောလို့ရပါတယ်မင်းတို့ကြာအလုတ်ကပဲတင်သွားပါပေါ့နော်အဲ့လိုသဘောပါပဲဒါကတော့ပြိတက်ကိုမရမှာပေါ့နော်မင်းတို့ကြာလည်းမင်းတို့တယောက်တည်းရောင်းတာထက်ကိုတယောက်တည်းကြာကြည့်ရရင်ပြင်ပြီးရိုးရယ်လေပြီးတော့ဟိုကိုကျော်လည်းရှိနေတဲ့ခါကျ live လေးကမပြင်းရဘူးပြီးတော့ရောင်းကူပေါ်ရတဲ့ခါကျနှစ်ယောက်ဆိုတဲ့ခါကျအာအတိုင်းဖောက်လေးညည်ရပေါ့နော်ရင်ဖြစ်လိုက်ရောင်းလိုက်နေဆိုတဲ့အခါကျတချို့ကြီးပြီးပျော်ရတယ်အဲလုံးဝပြင်းပြင်းတွေကြီးရမျိုးမဟုတ်ဖ ೇನೆ ပေါ့နော်အဲ့လို့ဆိုလူကိုစိတ်ဝင်စားကြရဆိုတဲ့အခါကျမျိုးတို့တချို့ငှားတဲ့သူကလည်းနှစ်ယောက်တွဲလေးငှားဖြစ်သွားတဲ့အခါကျလीအဲ့လိုလေးပါအော်အဲ့ဒါလည်း तू ကလည်းအဲ့လိုပဲ live လုပ်နေခါကျခုနပြောသူပေါ့သူတို့ပြင်းနေမှာဆိုတဲ့အခါကျပြီးတော့မျိုးတို့က live လုပ်ရှင်တနားရီတည်းလွှင့်တာမဟုတ်လीစိမ့်ဆိုင် live တွေကြာအနည်းဆုံးမျိုးတို့က3နာရီလွှင့်ကြတဲ့အခါကျချို့ဆိုကြည့်ရဤရပြင်းတယ်ပြီးတော့သူကလည်းငကိုတဲ့ brush တာရှိရတဲ့အခါကျအဲ့နေတော့ဆိုလို့ရှိရင်သူကခါတိုင်းပုံမှန်ဆိုလို့ရှိရင်ဆိုင်တွေမှာကျမတောက်ချင်လဲအပူတောက်မလားအေးတောက်မလားဆိုပြီးတော့မှဒါပေမဲ့တိုက်တဲ့ထဲမှာအလို surprise ဘူးတွေမပါဘူးဖြစ်ချင်တော့အဲ့နေကတိုက်တိုက်ဆိုင်ဆိုင် surprise ဘူးပါတဲ့အခါကျသူကဝင်ပြီးနှောက်တာဒါပေမဲ့သူကတော့အလိုနှောက်တော့မယ်ဆိုတော့ကိုကကြည့်လိုက်တာနဲ့တိနေဆိုတဲ့အခါကျခွေပဲခွေနေတာဟောလို့ပဲရှိပါတယ်မဖြစ်ပါဘူးဒီ surprise ဘူးကိုမြင်နေရတာကို live ထဲကသူတွေကသာတူယူလာပြတော့မှဒီမျက်နှာ screen ရှိမှမြင်ဟာကိုကဘူးကင်နေတယ်မြင်နေပြီဆိုတဲ့အခါကျခွေနေရပြီလေအဲ့ချိန်မှာဆုံးဆမ်းရှိမြဲတည်ရှိနေမယ့်ຢာကဘာများလဲဒီမေကွန်လေးကိုစဉ်းစားကြည့်တော့ခြားခြားလေးခြေလေးတွေလားဆက်ကြောင်လားကြည်လားချစ်ဆိုတာများလားဦးတွေးမိတော့လေကိုထတော်ဖြေကစိတ်ခရီးပဲပေါ်သူဒါနာမရှိရင်တော့ပါဆုံးချက်တွင်ဖြစ်နေမှာစိတ်ခရီးကိုရဲ့ခွာကြည့်ကိုလင်းလာစေတဲ့ခရီးခန္ဓာကွာခုကိုပန်းစင်ပြေနိုင်ဘူးသူရဲ့လင်းနေတဲ့မောင်သူကိုဖြိုခွင်းသူကောင်းခြင်းမင်္ဂလာတွေယူဆောင်လာပေးတော်သူစိတ်ဝင်လုံးဝမရှုံးတဲ့အပြင်အမြတ်ပါပေးတဲ့အာမခံစိန်ရွှေရတနာလက်ကားဆိုင်ကြီးစိန်ဟေခရီးဆုံးဆမ်းမဲ့ထောင်လာမြေတည်ရှိနေမေရာဒီစိန်ဟေခရီးဘယ်ယူမယ်မီဘယ်လိုမျိုးပြောအောင်ဖြတ်တန်းလဲဆိုတာဒီချိန်မှာတော့ဘယ်သူမှတော့ပြောမနေကြဘူးနော်အဲ့လိုဟာမျိုးမှာဒါပေမဲ့မျိုးတို့အလုတ်ကဒီဆိုရှယ်မီဒီယာမှာလုပ်နေရတဲ့အလုတ်ဖြစ်တဲ့မျိုးတို့ကိုကြည့်ပြီးတော့မှအပြော်တွေကူးဆက်စေခြင်းနဲ့ကိုယ့်ကိုကြည့်ပြီးတော့လည်းအလုံးပူပန်နေတဲ့အချိန်မှာကို့ဘာထက်ကြည့်ပြီးအများနဲ့စိတ်ညစ်ပြီးပူပန်နေရတာမျိုးတော့မဖြစ်စေချင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ဟိုအကုံလုံးစီကိုအပျော်လေးပဲဖျက်ပေးရလို့ဖြစ်ပါတယ်လူတိုင်းတော့ပဲပြောနေမှာလားအကင်ကောင်းပါတယ်အများနဲ့မျိုးတို့ကဒီလိုမျိုးသူတွေဘေးနားမှာရှိရတာပုံမှန်ဆိုလို့ရှိရင်တယောက်တည်းလုံလင်းဖြစ်နေမဲ့သူတွေဖြစ်နေမှာပေါ့နော်အခုကြတော့ကိုလိုတဲ့အချိန်မှာအားကိုလို့ရတယ်တိုင်ပင်လို့ရတယ်အကြံဉာဏ်တောင်းလို့ရတယ်ဆိုတဲ့အခါမျိုးကြတော့လေတကယ်ကိုကြံကောင်းတဲ့သူပါပဲရှိရပေါ့ရှိရပေါ့တို့ကြောင့်မျိုးတို့ရဲ့အခက်အခဲဆုံးချိန်တွေမှာတို့တွေပဲအနားမှာရှိခဲ့ပေးတာဆိုတဲ့အခါကျတော့လေအဲတို့ကြောင့်ပဲဟိုအများကြီးခက်ခဲပြီးခဲ့ရတာပါဟုတ်အရှိမာတော့ဟိုအချိဖလဲရကုတ်တက်တိဆိုရဲဇလန်တွဲလေးထွက်ထားပါတယ်အပြလို့လည်းပြီးသွားပြီပေါ့နော်ဖွန်ကျူကနေလည်းပြတယ်မဟာမှာလည်းအခုကြည့်လို့ရတယ်ပေါ့ကျန်တဲ့တချို့ဇလန်တွဲလေးတွေကလာကန်လန်းတာရှိပြီမယ်မျိုးတို့ဒီကာရိုက်တာတို့ဘာလို့ညာတို့ဆိုတဲ့အခါကျအဲ့ဒါလေးကြည့်ပြီးတော့ဟိုမရိုက်ဖြစ်သေးဘူးပေါ့နော်ထက်ရိုက်ဖြစ်လို့ရှိရင်လည်းအားပေးပါအောင်လို့ဘင်းပြမနဲ့လူတွေကလည်းအဲ့လိုစကားလေးထိုင်ပြောလိုက်ရရင်ဘာမှမဖြစ်တော့ဘူးလို့ပြောပေမဲ့တကယ်တော့ live stream ကအရန်ကိုလူရောစိတ်ရောပင်ပန်းရတာပေါ့နော်ထိုင်ပြီးပစ္စည်းလေးပြနေရပေမဲ့ငါပြရပစ္စည်းရောင်းရပါမလားငါရဲ့အဲ live ကြည့်ကြည့်နေလို့ရှိရင်လူတွေကပြင်းသွားမလားပြီးတော့ကိုရောင်းတဲ့ပစ္စည်းကတန်ဖိုးကြီးရဲ့ပစ္စည်းဆိုတဲ့အခါကျလေအခုပြအခုရောင်းဆိုပြီးတော့လည်း
မဟုတ်ဘူးလူတွေကတေချာလဲစဉ်းစားရင်ဝင်ရဝယ်ရတဲ့ခါကြတာလေစိတ်ပင်ပန်းမှုလည်းရှိရပြီးတော့လူပင်ပန်းမှုပေါ့လူပင်ပန်းတာကြတော့ဟိုကြော့ကြော့လေးထိုင်နေရဆီမှာအလှတွေပြင်ပြီးတော့ဝှစုံရင်းနဲ့ထိုင်နေရလေပြီးတော့တောက်လျှောက်ကိုမနာနဲ့ပြောရတဲ့ခါကြတာလေအရန်အားကုန်တယ်ဖစတဲ့အရန်လေးဝင်လို့လာမသိလိုက်လွင်ပြီးအရန်ဗိုက်စာအရန်စားကျင်တယ်အဲ့လိုမျိုးတော့ဖြစ်တယ်အရင်တော့ကခုဆိုလို့ရှင်ကျွန်တော်တို့ကအရင်တော့ဘာမှမသိပဲလွှင့်ရတာပေါ့အခုဆိုလို့ရှင်ဒီ Lady Grace ကမမနန်းတင်မှုသူဆိုလို့ရှင်အရင်နဲ့လည်းခင်တယ်သူဆိုဟိုးရင်ကတည်းကမျိုးတို့တင်တဲ့နေတက်သမီးနေစိန်နေအကြောင်းလာတက် marketing နေအကြောင်းလာတက်တော့တောက်လျှောက်ပြောတာဒါပေမဲ့အရင်တော့ဆိုလို့ရှင်မတက်ဖြစ်ဘူးကိုယ့်ကိုယ်ကားရိုက်တဲ့ဟိုင်းနဲ့လည်းရှုံနေရပြီးဟိုအကြောင်းပြဒီအကြောင်းပြမလိုအပ်ဘူးလို့ထင်တာပေါ့နော်အခုကျတော့ဒီဟာတွေကကိုယ်နဲ့လည်းဒါရိုက်တက်ဆိုင်လာပြီဆိုတဲ့အခါကျတော့မျိုးတို့ခုတင်တဲ့လေးတက်ဖြစ်တယ် marketing တင်တဲ့လေးတက်ဖြစ်တယ်အဲ့လိုဆိုတဲ့အခါကျတော့ဒီအလုပ်တွေမှာလည်းအများကြီးပြင်ပြီးတော့မှအထောက်အပူပြုတယ်တကယ်ကိုဟိုလက်တွေ့လုပ်ငန်းခွင်တွေကိုဟိုပြန်ရောက်သွားသလိုဖြစ်သွားတဲ့ခါကြာလေအဲ့တော့အဲအရင်တော့ကိုစင်ရောင်းတဲ့ခါကြာလို့ရှိရင်ဒီတိုင်းလေးပဲကိုကကြည့်ပြီးတော့မှအဲဒီလိုဟာလေးကဘလိုလေးပါဆိုပြီးပြောပြီးရောင်းရထက်စားလို့ရှိရင်ကိုတကယ်တိထားတက်ထားပြီးပြောရောင်းရတဲ့ခါကြာဒါလေးကကိုအတွက်ပို့ပြီးတော့လဲဟိုကောင်းလာတယ်ပေါ့နော်ပြီးတော့ဟိုကိုစီအဝဲယူအားပေးတဲ့သူလည်းပို့ပြီးတော့မှရှင်းပြနိုင်လာတယ်ပေါ့အဲအလုပ်ကတင်ပေးတာရောအခုတင်တဲ့နေရာတင်ပေးရအောင်လဲဆိုတဲ့ခါကြာအရင်ထက်တော့ကိုဟာကိုတော့ပို့ပြီး improve ဖြစ်လာလို့တော့ထင်တာပါပဲဟုတ်အမှန်ပဲအဲ့ဒါတော့လုံးဝဟိုဒီမျွန်တို့ဒီရုပ်ရှင်တွေဇလန်းတွဲတွေ series တွေနဲ့ဝေးကွာနေတဲ့အချိန်မှာဒီ social media facebook ကြီးရှိနေတဲ့ဟာမျွန်တို့ကိုပရိသတ်တွေနဲ့ပို့ပြီးချီးတွေးခွင့်ပေးရဲအဲ့ထဲမှာမှာပုံတင်တာတခြား video တို့လေးရိုက်တာထက်စားလို့ရှင်ဒီ live ကကြတော့ပရိသတ်တွေနဲ့ direct ချီးတွေးခွင့်ရတယ်ပေါ့နော်အဲ့တော့ကိုယ်မိမသွားအောင်ကိုယ်ချစ်သွားရလဲဒီရပဲမုန်းသွားရလဲဒီရပဲဆိုတဲ့အခါကျဒီ social media နဲ့ပဲသူတို့မျက်စိရှိမှာရှိနေခဲ့တာပေါ့နော်အခုချိန်ထိပေါ့ live နဲ့ပဲအမျိုးတို့ခုချိန်ထိချစ်နေပေးထားတဲ့ဒုတိယစီစံအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်အဲအကုန်လုံးမပြောရှင်ကြတဲ့အချိန်မှာမျိုးတို့ကြောင့်ခဏလေးပြောရှင်ခဲ့ရဆိုလို့ရှိရင်မယ်ဂျင်းနဲ့ပါတယ်အားလုံးပဲကိုစိတ်နှစ်ဖက်ကျမ်းမှချမ်းသာကြပါစေလို့ဆုတောင်းပေးပါတယ်